Hello，阿龙妹，明了吧？阿龙，你刚嫁吧的啦？阿龙，我68的，你刚嫁没录用机的，他妈没睡好你的觉啊！阿妹么出嫁了，咋来对呀吧的？你刚嫁的输赢，弄个把多嘛，送比多嘛，阿妹出呀好，配可吧的？好比今天，The word of God for today。Sala number 97 apa inge tong. Sala number 97 apa inge tong. Ake sin sin mok soi cho kwen ne lagao. Ti ta to ana ne lagao. Tengo kin lo si do mu mi. Nau ta chen chamaru pian pha ya ao. Ake sin sin mok soi cho kwen ne lagao. Ti ta to ana ne lagao. Tengo kin lo si mi. ဖတ်သွားတဲ့နှုတ်ကပတ်တော်အားဖြင့်ဖြာရှင်ကောင်းချီးပေးပါစေ။ဒီနေ့နှုတ်ကပတ်တော်အားဖြင့်ကျမတို့ဘာတွေ့ရလဲ၊ဆင်ခြင်စရာဘာတွေ့ရလဲဆိုတော့မုတ်ဆိုးဤကြော့ကွင်းမုတ်ဆိုးဤကြော့ကွင်းနော်မုတ်ဆိုးဤကြော့ကွင်းဆိုတဲ့အခါမှာကြော့ကွင်းအကြောင်းအရင်ပြောရအောင်။ကြော့ကွင်းဆိုတာကနော်ပေါ်တင်ကြီးထင်ထင်ရှားရှားကြီးပြုတ်လောက်တာမဟုတ်ဘူးမထင်မရှားဝယ်ဝက်ပြီးမှဖုံးအုပ်ထားပြီးမှထောင်ချောက်စင်တာမျိုးဖြစ်ပါတယ်။ဆိုတော့မုတ်ဆိုးကသူ့မှာကြော့ကွင်းရှိတယ်။အသားကောင်ဖမ်းလို့ရအောင်။သားကောင်ဖမ်းရဖို့ရန်အတွက်သားကောင်မတိအောင်အစာဒီသားကောင်ကျက်စားတတ်တဲ့နေရာဒီမှာချထားတာဖြစ်ဖြစ်သားကောင်ကျက်စားတဲ့နေရာမှာထောင်ချောက်စင်တာဖြစ်ဖြစ်လုပ်ပြီးတော့မှသားကောင်ကိုမရရအောင်သူဖမ်းတာဖြစ်ပါတယ်။ဒါမုတ်ဆိုးရဲ့သူ့ရဲ့အလုပ်ဖြစ်ပါတယ်။သားကောင်မရမချင်းသူကထောင်ချောက်ဆင်ပြီးမှဖမ်းတာဖြစ်ပါတယ်။အဲကြောင့်သူ့ရဲ့ကြော့ကွင်းကိုသားကောင်ကမသိဘူး။နော်။သူကြော့ကွင်းထောင်ထားတယ်ဆိုတာသားကောင်ကမသိဘူး။အဲဒါကြောင့်သားကောင်ကကြော့မိကြော့မိသွားတာဖြစ်တယ်။သားကောင်ရသွားတာဖြစ်တယ်။ဒီကနေ့မုတ်ဆိုးကသားကောင်ရဖို့ရန်အတွက်ကြော့ကွင်းထောင်ထားတယ်လို့ထောင်ချောက်စင်မြန်းပြီးမမြင်တဲ့နေရာနော်စင်မြန်းထားတယ်လို့ပဲဒီကနေ့စာရမာနကယုံကြည်သူဖရာသားသမီးများကိုလည်းပဲမုတ်ဆိုးကဲ့သို့ကြော့ကွင်းထောင်ချောက်စင်ထားတယ်ယုံကြည်သူတွေကအဲ့ဒီကြော့ကွင်းအဲ့ဒီထောင်ချောက်ဘယ်မှာစင်ပြီးပါဖြစ်တယ်ဆိုတာမသိရဘူးမမြင်ရဘူးနော်သားကောင်ကသူ့ရဲ့ရှိမှရှိတဲ့ကြော့ကွင်းထောင်ချောက်ရှိလားမရှိလားမသိတဲ့အတွက်ကြောင့်သွားတဲ့အခါမှာသူကြော့မိကြော့မိကြော့ကြော့မိသွားတာဖြစ်တယ်။မုတ်ဆိုးကလည်းသားကောင်ကိုရဖို့နီးကိုမရရအောင်သူကလှုပ်တာဖြစ်တယ်ဒါသူ့ရဲ့အလုပ်ဖြစ်တယ်သားကောင်မရဘဲပြန်လာတဲ့နေ့ဆိုရင်စိတ်ပြက်လက်ပြက်ပေါ့ဘာဖြစ်လို့လဲဆိုတော့ကျမကောင်းကောင်းသိတယ်မုတ်ဆိုးတွေရဲ့အကြောင်းအဖေကအမဲလိုက်မှုတယ်အမြဲတမ်းအမဲလိုက်တယ်တခါတလေဆွင့်တမင်ဖမ်းလာတယ်တခါတလေကြာရင်ဘောနော်စက်ဒီဖမ်းလာတယ်မဆာ၍အကောင်ဒီတားကောင်တွေရရလာတယ်ပြီးတော့မိတ်ဆွေတွေနဲ့အတူတူမျှဝေခံစားကြတယ်တခါတလေကြာရင်လူငယ်တွေအုပ်လိုက်ကြီးတက်ကြတယ်တားကောင်ဖမ်းလွန်အားကြီးလို့အဖေကနော်မုတ်ဆိုးလိုက်တာဖြစ်တယ်ကောင်းကောင်းသိရတယ်ဆိုတော့သူတို့မရတဲ့နေ့ကြရင်လေစိတ်ပြက်လက်ပြက်နဲ့ပြန်လာပြီးအိမ်မှာဒေါတော်မှပွားသေးတယ်စိတ်တူနေတယ်ဆိုတော့မုတ်ဆိုးရဲ့အလုပ်ကဘာလဲတားကောင်ကိုဖမ်းရဖို့သူ့ရဲ့အလုပ်ဖြစ်တယ်သူနီးသူစာရန်ကလည်းယုံကြည်သူသားသမီးများကြော့ရဖို့ရန်အတွက်သူ့အလုပ်ဖြစ်တယ်ထောင်ချောက်စင်တယ်နော်ကြော့ကွင်းဒီစင်သားဒီထောင်ချောက်ဒီစင်နဲ့မမြင်တာတဲ့နေရာမတိရတဲ့နေရာဝတ်ထားတယ်ဖုံးအုပ်ထားတယ်ဒီကနေ့ယုံကြည်သူတွေကစာရမာနရဲ့ကြော့ကွင်းထောင်ချောက်စင်သားတွေကမတိဘူးဒါကောင်ကဲ့သို့ဒါပေမဲ့ဒီကနေ့ဘုရားသခင်ကကျမတို့ဘာပြောလဲနှုတ်ကပတ်တော်ကဘာပြောလဲမုတ်ဆိုးရဲ့ကြော့ကွင်းနဲ့၎င်းတည်တတ်သောအနာနဲ့၎င်းကင်းလို့စီမေလို့ပြောပါတယ်အဲ့ဒီမုတ်ဆိုးရဲ့ကြော့ကွင်းမိတ်ဆွေမမြင်တဲ့ကြော့ကွင်းကျမမမြင်တဲ့ကြော့ကွင်းကျမတို့ကမမြင်ဘူးနော်သွားတယ်သွားတယ်ကြော့ကွင်းထောင်ချောက်စင်သားမှမသိဘူးအဲ့မှာကြော့မိရမယ်အရာတွေထဲကနေတင့်ကိုကင်းလို့စီမေလို့ဂတိပေးတယ်
Praise the Lord. Dan noga bado pite. Era jang dini piari kente kaumya bade. Saramana ye tau chao sin chen. Dan yong ji tu mia jo mi bu yan tui. Mo sui jo kwe ne lagao. Ti da to anna ne lagao. Ting u kin lu si me lu bio bade. Mo sua ta kong gu ya bisa. Hamili tana bade lu lai me di nido. Mashi babu. Maya yin po rang se sura. Yade ta kangu, amalita na lai da lupi lai me, su yu mishibu. Chama tita laubo, no, chama tita laubo. Abhiro suyin, a ta kang ma yade kama, seito jade. Ta kang pian lu lai de tamiye, di niyaro, mishibu bu. Moksu a ta kang yabi sun, ba pile, tamme pian me, edi ta kang che sa jame, da turuye lo pide. Ajang di ma no kapato, chamaro chide kama. Mousui jo kwen ne lagao, tita to anna ne lagao, tingu kin lu si me. Mousua pan bi su yin, pan bi jo mi bi su yin, ti bu be. Na me, ti me. No? Ayin so na me, ti me. Ti me, na me, di na ku be. No? Suro di ni piyari kinga. Saramana ga tingu ti bu, na bu, na bu, ti bu. Era neve de ching long tong chow chokwin, simian tadi. Dabi men no kapado abure. Eri chokwin ne lagao, tita de na ne lagao, tingu kin lu si made. Hallelujah. Dini no kapado ye, the guru, si lo bade. Eri tong chow cho me, de yong ji tu mia, piari kendi no kapado abin, lumiao chin yade, surago, pioja chin, hobi jamaru no kapado pian payao. The cardali jan, salan number, guseti, tikani, oh, dao shao pade, ah, I mean, song of bia, quekaya tana ronai, lue lue ne, elumu, jue yong maho bene, the go bade, sakalong time, no kapado, sin chimpi, ya yu ba, ya yu se chende, amen. Jamaru suyin, salan number, go set a pine, till lean it round, mat the get lean in it. I mean, song do pia, quegaya tana, or nine, need all duty, ananda the goshin, yego, koya lame. Ananda the goshin, belouti the goji lay, so the vast the cool den eddy. No piashin, no capado, power the go belouti, ji de lay, so that they win Jamaru kansayara pite, so rodine a pine it though. A case in sin, mousui, jog when ne lagao, tita to anna ne lagao, tingu, kin lu si me, lo, no kapado, to go ya yu yao, kan yu yao, lo, taiton chimbade, ke now so now the jing payao, sala number, who said the apine to, a case in sin, mousui, jog when ne lagao, tita to anna ne lagao, tingu, kin lu si me. Mousui jo kwen te kani, lum yao chen pide piyashin na ma ro, chi mwan yin ne, meisui miya ye te ta ma, tu jo kwen miya ma, lum yao le, kaung ji ya ba si, lo, piyo cha yin, kaung do ni ye te li, jo piya cha ba si.